が死んだ部分ファミリー死んだ部分บ้านของน้องมั้งรู้นะลูกพี่น้องไปมาดูลูกအခုခဏလာပိုင်း2020နှစ်ဆိုတော့တစ်နှစ်ပြန်လည်လာပြီပေါ့နော်ဒီဘာတို့အဖေရဲ့ဒီဘာအမေရဲ့ဒီဘာအကိုကြီးရဲ့ဒီဘာဆုံးရှုံးခဲ့ရတဲ့တစ်နှစ်ပြည့်လေးပေါ့နော်ဖေကြီးတို့အမေကြီးတို့အကိုကြီးတို့အတွက်တစ်နှစ်ပြည့်အနေနဲ့ဒီခေါင်းကြီးကြောင့်မှနန်းနန်းလေးလှူတာပါရှင်အဖေဖေတို့မမေတို့ရှိစဉ်နဲ့ကလှူထားတာလေးကဟိုဘက်ကနန်းနန်းလေးပေါ့နော်အဲ့ဒါလေးက2016တုန်းကလှူထားရယ်ဒါလေးကအခု2020မှာနန်းနန်းလေးလှူဖြစ်တယ်နောက်တော့အိမ်မှာဘွားဆိုတင်ကန်းကတ်နဲ့အလှူလေးရေစက်ချဖြစ်တယ်ပေါ့ဟုတ်ကဲ့အခုဒီကနေပြီးတော့ဒါပါဝင်ပြီးတော့ပေါ့နော်ခါးစားရရนี่ๆๆนี่เนี่ยขึ้นมาพูดด้วยกูคือမျိုးปาร์มีขึ้นไปแล้วอ่าโกดายแจ็ดทัวร์เว้ยซ่าทุ่งมาเว้ยกูก็เว้ยอม่าเดียวกูเช็คกันเลยปัญญาแล้วโอ้อ่ะไอ้มาเว้ยเช็ดတယ်ไอ้มาอม่าอม่า तू तू เช็ดတတ်တယ်เช็ดไปมั้ยဆိုပြီးတော့ซ้นเฮ้นนี่ยောบาริยောအကုန်လုံးအတော်တွေအမတွေအကုန်ဝိုင်းเช็ดไปတာပေါ့เช็ดပြီးတော့အဲ့ဒီဟိုဖုန်းนี่ซ้นกัดတယ်နောက်ဒီဟာလေးလဲလိုမျိုးလေးလှူကျင်နေဆိုလဲယောက်ျားကအကုန်လုံးအစအဆုံးဖြစ်အောင်လုပ်ပေးတယ်ဟုတ်ဒီနှစ်လန်းလေးလှူမယ်ဆိုတော့လဲသူအတီမိတ်ဆွေတွေကအဲ့ဒီမှာတာမန်အပ်ပြီးရောပေါ့နော်ကျွန်တော်တို့မှာကျွန်တော်လိုက်ပြီးတော့အတန်းတွေလိုက်ဝယ်အမိုးတွေလိုက်ဝယ်ဟုတ်တယ်အရင်ချက်ချင်းနှစ်ရက်အတွင်းပေါ့အဲ့လောက်နဲ့ပြီးသွားတယ်သူအရင်လှုပ်ရှင်နေချက်ချင်းထလှုပ်ကျွန်တော်လဲချက်ချင်းလိုက်ဝယ်အဲ့လေဆောက်ပြီးပြည့်တယ်အဓိကတော့ဘုရားမှာတာကိုတိတိကျကျဟုတ်တယ်ကုသိုလ်ကောင်းမှုနဲ့ဒါသူတို့အတွက်ကိုယ်လည်းကုသိုလ်ရကိုယ်လည်းဟိုဒီပုံမှုကောင်းမှုနဲ့ပေါ့နော်ကုသိုလ်ကောင်းမှုတွေနဲ့ဘဝတွေဟိုပါဖြစ်သွားဖို့အတွက်အသိဉာဏ်တော်ဟုတ်တယ်ဒါကုသိုလ်ကောင်းမှုကိုပြုလုပ်ကြတယ်ဆိုတော့ဒီဝန္တာပိဋိလေးပေါ့ဒါသူတို့လည်းဒီဘကိုယ်တိုင်းလည်းယုံကြည်သူတွေတကယ်လည်းကြားကြားကြမှာပေါ့နော်ဟုတ်ကဲ့ကောင်းမှုထက်တယ်ဆိုတော့ဒါဒီဉာဏ်ရည်အောင်လုံးပေါ့နော်ဝန္တာပိဋိဒါလည်းပြောရအောင်ဝန္တာပီတိကတော့လူဆိုတာကတော့လူမဲလို့စိတ်ထဲမှာရည်ရွယ်လိုက်ကလေးကဒါကုသိုလ်ကအရင်ရသွားပြီပေါ့နော်အဲ့ဒီကုသိုလ်ဟိုကြည်နူးတဲ့စိတ်နဲ့ကိုလုံမဲဆိုတဲ့စိတ်နဲ့လူလိုက်တဲ့အခါမှာသူ့ဟာသူအလိုလိုအစဉ်ကပြေးလာတယ်ဟိုပတ်စံအလိုလိုဝင်လာတယ်အဲ့လိုလူကျင်နေဆိုတဲ့အတိုင်းလူပြစ်သွားတယ်အဲ့လူပြီးရဲ့နောက်မှာလည်းအဲ့လူလို့လူလိုက်ရတဲ့အတွက်ဝန္တာပီတိတွေနဲ့ဆက်ပြီးတော့အဲ့လိုမျိုးပေါ့နော်ထပ်ထပ်လှူခြင်းတဲ့စိတ်လေးဖြစ်တယ်အဲ့ဒါအခုလည်းပဲဒီဟာလေးလှူမယ်တစ်နှစ်ပြည့်လေးမှာအဖေတို့ဒီနေ့ဆိုတော့ဒါအမေဆုံးတဲ့နေ့ပေါ့နော်အဖေက25ရက်နေ့9လ2021ကဆိုအမေကကြာ28ရက်ဆုံးတယ်ပေါ့နော်နှစ်ရက်ပဲချတယ်အကိုကြီးကကြာတော့ဟိုတရက်8လပေါ့နော်ဆိုတော့အဲ့လိုသူတို့3ယောက်စလုံးအတွက်ရည်ရွယ်ပြီးတော့ကွယ်လွန်တဲ့သူတွေကိုရည်စူးပြီးတော့လှူပါတယ်ဆိုပြီးတော့နန်းနန်းလေးဒီနန်းနန်းလှူဖြစ်တယ်စသားကြောက်ဖို့အားပေးတဲ့လူလေးရဲ့သူတို့တွေအလူလေးလည်းပါတာပေါ့နော်ဘာလို့လဲဆိုတော့ကို့ဒီစည်းဝါးလေးကနေပြီးတော့ဟိုသူတို့ချစ်တဲ့စိတ်နဲ့ဒီဘီဘာတို့ဇနီးမောင်နှံအားပေးတယ်အဲ့ဒါလေးတွေကနေပြီးတော့နည်းနည်းနည်းစူပြီးအဲ့ဒါလေးတွေကလည်းလှူဖြစ်တာပေါ့ဟုတ်ဟုတ်နန်းနာကောင်ရဲ့မိဘများဖြစ်ကြတော့ဥပိုဟိဥတန်ဥခေါ်ဥပိုဟိမမ်းမင်းမမ်းမင်းခေါ်တော့မင်းခေါ်တော့ဘုမသားဖြစ်သူမောင်ချိုင်းတဲ့မောင်ချိုင်းလင်းအောင်တို့နဲ့တကွာအားလုံးကြကြသမျှတပိတ်တော့ပြိတ်တရားတော်နာယူရန်ကြွတော်မူကြပါခမညာအားလုံးကြကြသမျှတပိတ်တော့ပြိတ်တရားတော်နာယူရန်ကြွတော်မူကြပါခမညာအားလုံးကြကြသမျှတပိတ်တော့ပြိတ်တရားတော်နာယူရန်ကြွတော်မူကြပါခမညာအားလုံးမဖရာတရားတန်ခါယရဏမြတ်သုံးပါးတို့အားဩဃာတကတော့ရိုးဖြင့်ညီညာစွာကတော့ကြပါစုဩ
ဟုတ်တယ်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 ဟုတ
အဲ့ဒါအခုဒီတစ်ခုကြတော့လဲဖေဖေတို့မမေတို့စုံးနဲ့ဒီတစ်နှစ်ပြည့်လေးနဲ့ဒါလေးကိုလူလိုက်ခြင်းနဲ့ယောက်ျားရဲ့တူရမလားဆိုပြောလှူလေးတဲ့တူကဘယ်တော့မှအဲ့လိုကိုမိမလူခြင်းနဲ့ပြည့်ခြင်းနဲ့ဆိုဘယ်တော့ပိတ်ပင်တာမရှိသူကိုယ်တိုင်ကလည်းလူခြင်းနဲ့ကိုကလည်းလူခြင်းနဲ့အဲ့လိုဆိုတော့အဲ့ဒီနှံလန်းလေးလှူမယ်ဆိုလက်ထဲမှာပေါ်ရှန်လို့မဟုတ်ဘူးဒီဘာလို့လဲဟိုဘဝတစ်ခုရက်တီဖို့ဆိုတာအခုချိန်မှာအခုကာလမှာအရန်ကိုခတ်ခဲ့အဲ့ဒီချိန်မှာဟိုကိုကကိုဒီတနေ့တနေ့အောင်အနိုင်နိုင်ပေါ့နော်ဖြတ်သန်းနေရတဲ့အချိန်ဒီလူဖို့ဆိုတာမပြည့်နိုင်ဟိုအဲ့တော့ဟိုလို့ခွဲချာပြီးတော့ကို့အတွက်ချမ်းမနေပဲလှူချင်တာလေးကိုပေါ့နော်လှူဖြစ်အောင်လှူလိုက်မယ်ပေါ့ဆိုပြီးအဲ့လိုစိတ်လေးနဲ့စူးစမ်းတယ်စူးစမ်းတဲ့အချိန်မှာအဲ့အလုတ်ကလေးတွေကလည်းသူ့ဟာသူအဆင်ပြေလာတယ်ဟိုကလည်းချစ်တဲ့သူတွေကလည်းဝယ်ကြချမ်းညာအဲ့ဒါလေးတွေစုပြီးတော့တခြားဘက်ကလည်းရဟာလေးနဲ့လှူပစ်သွားတာပေါ့နော်ဟုတ်ဆိုတော့ဒီဘက်ကဒါမိဘနှစ်ပါးရဲ့ဟုတ်တယ်အဖေတို့အမေတို့ရှီတုံးနဲ့အကိုကြီးတို့ရှီတုံးနဲ့လှူခဲ့တယ်မိသားစုအလူနိုင်ငံကျော်အစိုးရဘီပါဟိန်အဲဘိုဦးဘိုဟိန်ဒေါ်ဘုံမတာရှိုင်းလင်းအောင်တမိဘီပါဟိန်ဆိုပြီးအလူဆိုပြီးအဲ့လိုလှူတာဟုတ်ဒီဘက်ကျတော့ဒါဟိုဘောဒီဘက်နဲ့ဘာနဲ့ကိုကြီးတို့ယူပြီးယူပြီးတော့နည်းဒီဘက်တော့ဇနီးမောင်နှံအလူပေါ့ဟုတ်ဟုတ်ဆန်းဘုံဒီဘက်ဒီဘက်လေးဟုတ်ဟုတ်ဒီကျတော့ဒါတကယ်လေကုလူတွေဟုတ်တယ်ဟုတ်ဒီဘက်ဒါအဲ့ဒီပေါ့နော်ပြည်သူတွေတို့သုံးပြီးကြရဲကိုပါလေတောက်ချောက်ကကျွန်တော်တို့ဒီ Facebook တွေပိုင်းမှာတွေ့တယ်အလူလေးတွေလောက်ဖြစ်တာလာတိုင်းလဲဟုတ်တယ်ဒီဘက်တွေ့တယ်အဲ့ဒီဘက်တို့တောက်ချောက်လူတန်းပြစ်ခဲ့တာလေးတွေလည်းဒီနေ့လောက်ပြောပြပါ
ဟုတ်ဆုံးပြီးပြီးချင်းတလမှာအဲ့ဒီအောက်ဆီဂျင်ဆက်ရုံစောက်ဖို့အတွက်လာမသိအဲ့တုန်းကလည်းတခါလို့ဖြစ်တယ်ဟိုလာတိုင်းနှီးပါပဲအများအားအဲ့လိုဖျားဆိုလဲရွှေသင်္ကန်းကအဲ့လိုနောက်တော့ဟိုစိတ်ဘူးတော့ဘုံအင်းစိတ်ဘူးတော့ဘုံကြီးအပေါ်တိုက်ထူပါလေကိုရီသချင်းသွားသွားဆိုနေတဲ့အဲ့ဒီစိတ်ဘူးတော့စိတ်ဘူးတော့ကအဲ့လိုမျိုးပရဟိတအကြောင်းကိုလည်းအဲ့လိုမျိုးအများအားလှူလှူဖြစ်တယ်အဲ့တော့ဟိုလှူတာကတော့ကိုယ်နိုင်တဲ့လောက်လေးပေါ့နော်အဲ့လိုအများကြီးမလှူနိုင်ပေမဲ့ကိုယ့်ရဲ့ရှိတဲ့တဲ့ကနေဖဲ့ဖဲ့ပြီးအဲ့လိုဟိုကလှူလှူပြစ်သွားပါတယ်အဖေတို့အမေတို့တို့ရည်စူးပြီးတော့တော်တော်များပါတယ်ဟုတ်သူတို့ဒါဟိုတတိယတာနဲ့အဲ့လိုပေါ့လာစင်လာတိုင်းမှာဆိုတော့အဲ့လိုတတိယကတော့အများကြီးရနေတာဖြစ်တဲ့ခါကျအဲ့လိုစွန်ကပ်ပြစ်တယ်လှူပြစ်တယ်ဟုတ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 ်ဆိုတော့တစ်ချိန်ကာလတကယ်တမ်းကျတော့မြန်နေတဲ့နှစ်ဆိုတာခဏလေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါဒီကာလမှာဒီကဆက်ဆက်ဖြစ်နေတော့လည်းတော်တော်လေးကိုပြန်လဲပြီးတော့ဒီမှာပို့သွားဟုတ်တယ်ဘဝကိုဘဝပြိုလဲသွားတာမနေ့ရက်ဒီလာခဲ့ရဟုတ်တော့ဒါအခုချိန်မှာတော့ဘယ်လိုမျိုးဖြစ်လဲပေါ့ဒါတူနည်းနည်းလေးတော့ကိုကလည်းကိုကိုနဲ့ဆိုတာလေကိုထောင်ထောင်လေးတော့နည်းနည်းလေးဖြစ်နေပြီဒါပေမဲ့ဒီရတာဒီတော့ရှိတာလို့စိတ်ကိုဘယ်လိုမျိုးထားပြီးတော့ဖြတ်တန်းနေလဲပေါ့အခုချိန်ထိတရက်မှလည်းမေ့လို့မရပါဘူး၃ယောက်စလုံးပေါ်မှာအရန်လဲချစ်ခဲ့တယ်အရန်လဲမိသားစုဆိုပြီးတော့ဒစိမ့်လိုမျိုးနေခဲ့တယ်မိသားစုမဟုတ်တဲ့အတွက်ဟိုအဲ့လိုတငယ်ချင်းလိုရောမိဘလိုရောအကိုကြီးဆိုလည်းအရန်ချစ်အဖေအမေဆိုလည်းအရန်ချစ်ဆိုတော့ပို့ပြီးခံစားရတယ်ကိုကအဲ့တော့အဲ့ဒီဟာတွေကဘလုံးမမေ့ပြောက်လို့မရတဲ့အမှတ်တရတွေဟိုနေရာတိုင်းလိုလိုမှာရှိတယ်ဟိုမစင်းစားဘဲနဲ့လည်းသူ့လိုလိုသူတခါတလေဟိုဟာဖြစ်လာပြီးတော့တိုက်ဆိုင်တာလေးတွေပဲဖြစ်ဖြစ်မစင်းစားဘဲနဲ့အဲ့လိုမျက်ရည်ကျခဲ့တာလေဆိုသူကဘိုက်ထဲမှာဝင်စားနေပြီးငုံနဲ့တော့ကိုယ့်ဟာကိုယ်ကိုခလေးလေးမွေးဖို့အတွက်အာဒနာသူတို့ကောင်းရမွန်ရာရောက်ပြီးကိုယ့်ဟာငုံနေလို့လဲဟိုဟောဒီဟာမိဘသွားမယ်လာမယ်ဟာကိုအနှောက်အယှက်ဖြစ်မယ်အဲအဲ့လိုသူကဘေးကနေနှစ်သိမ့်ပြီးအဲ့လိုဆိုကိုယ့်ဟာတရားနဲ့ပြန်ဖြေသူတို့အတွက်ကုသိုလ်ကောင်းမှုအများအားကိုယ်ကလှုပ်ပေးနေတဲ့အတွက်စိတ်ကတော့ကြောက်ပါတယ်ကို့အနေနဲ့လည်းအခုတနည်းလောက်ရှိပြီနောက်ကလေးအတွက်လည်းဟိုဖြစ်တဲ့အတွက်အရင်စိတ်တက်ကြပြီးမငုံမိအောင်တော့အာတင်းထားပါဟုတ်ဟုတ်ဆိုလဲဒါဒီကတော့ဒီကအများတဲ့ interview မှာပြောတဲ့အခုကြောက်တာနော်ဟုတ်ဒီကဲမနေဘူးအခုအစိုးရချိန်နေရတယ်ဒီလိုမျိုးလေးပြန်လဲပြီးတော့နည်းနည်းလေးဟိုကောင်းမွန်လာတဲ့ဒီဖြူတုံတော့ဖြစ်လာနိုင်တယ်ဆိုတော့နော်ဒီလက်ရှိကာလအထိကိုဘယ်လိုဒီစိတ်ဆောင်ရှောက်မှုတွေလုပ်ဝေးနေရလဲကျွန်တော်ကတော့အစွမ်းကုန်ချစ်ပြီးအစွမ်းကုန်အဘိနည်းပေါ့အဲ့မလို့ရဲ့သူဒီတိုင်ဒီလောက်ထိအများကြီးပြန်လဲရှင်းတန်းလာနိုင်ဟုတ်ကဲ့ဟုတ်ကဲ့သူအဲ့လိုလေးမြင်ရတော့လေကျွန်တော်လည်းရောင်းဝမ်းသာပါအသေးစိတ်ကအစားပေါ့နော်အကုန်လုံးဂယုစိုက်တယ်အခုဘိုက်ကြီးနဲ့ဆိုတော့ပို့ပြီးတော့ဘာမှအကုန်မလုံးအောင်သူပဲအကုန်လုံးဂယုဒီဇိုင်းနဲ့မျက်စိရောက်ကအပြောင်းမခံရေချိုးလို့ကြိုင်လဲဟဲ့မြန်မြန်ချိုးအဲ့လိုမျိုးအကောင်လုံးပေါ့ဒေးဖွဲလေးရအစာဂယုစိုက်ပါတယ်ဟုတ်ကဲ့ပါလို့အဲကလေးလိုမျိုးစပြီးတော့ဖြစ်တဲ့ချိန်မှာဒီကလေးလေးလိုဖြစ်သွားတာဟုတ်တယ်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 ငိုရင်ကလေးလိုပဲမင်းကြည့်ရတာကြီးတော်တော်များတယ်ဟုတ်ဟုတ်ကဲ့ငိုရတာပေါ့ဒီပခုံးကြီးမှာပဲမိမိပြီးတော့တိမ်မတက်ငိုရတာအသက်ထွက်မတက်ကိုဝင်လေးရမှလာမှာပဲတော့မငိုတော့ဘူးပေါ့ဒါတော့ငိုသေးတယ်ငိုလို့မနေတိတ်냐သူကဘိုက်ထဲမှာကလေးရှိတယ်မငိုနဲ့ဆိုပြီးပြောတော့နည်းနည်းစိတ်ကိုတိတ်လိုလေးသူ့အဖေအမေအကိုကြီးတို့လူနိုင်တော့လေကျွန်တော်လည်းအများကြီးထပ်တူဝမ်းသာတယ်သူနဲ့လူတို့ခက်ခဲနေရကြတယ်ကနေမရောက်ဟုတ်တော့ဒီပါအဲ့ဟိုဟာလေးရောဒီစီလိုအဲ့လိုပြီးရတယ်ကိုစိတ်ကလေးအမြဲတမ်းတတိရတဲ့အခါကျအဲ့လိုဒီတစ်နှစ်တိုင်းတွင်မှာအဲ့လိုသူတို့ဟိုအိမ်မက်ဒီပါရောမတ်မိတာတွေပါရှိတာမတ်တာပေါ့အိမ်မက်ကတော့အခုဒီနေ့လှူမယ်ဆိုရင်ဟိုညတော့မှမတ်သေးရဲ့အဖေကိုအင်းကြီးအဖြူဝမ်းဆက်လေးနဲ့အဲအဲ့လိုအပြင်မှာတချင်းဆူနေတယ်လို့မျိုးလေးတားဖနေအောင်လေအဲအဲ့လိုလေးလန်းလန်းဆန်းဆန်းပြုံးပြုံးရှင်ရှင်နဲ့သူစင်ပေါ်မှာသူယူချင်းအောင်ဟာမိမလိုကာကာကြီးဆိုတဲ့ပုံလေးအဲ့ဒါလေးကိုမြင်မှတ်တယ်မတ်တော့အော်အဖြူဝမ်းဆက်လေးနဲ့သူမတ်လိုက်လို့ရှင်လေဟိုမကောင်းတဲ့ဟာမျိုးစကားမပြောတာတို့ဘာတို့အဲ့လိုမျိုးကြီးတွေဟိုမျက်နှာကြီးတွေငူငူငိုင်းငိုင်းမဲ့နေတာရှိဘူးသုံးယောက်စလုံးအကုန်လုံးလေဟိုပြုံးပြုံးရွှေရွှေလေးနေလေစကားတွေလာပြောအရင်တော့ကလို့အဲ့လိုပေါ့ကိုရီတချင်းသွားဆိုသွားလာတဲ့ခကြီးကအလူတူမိသားစုလိုက်သွားတယ်
အဲ့လိုမျိုးလေးတွေပဲပြောဆိုပြီးတဲ့ဟာလေးတွေကောင်းတာလေးပဲမှတ်တယ်ဒီဖိုက်သေးတော့ဘယ်သူဝင်စားနေလဲတော့မသိဘူးဒါကတော့ဒါဒါကြီးကတော့ဒါဒီပါတို့အနေနဲ့လည်းအဲ့လိုဟိုစပြီးတော့ဖြစ်ကလေးတွေပါတော့လာစင်လာတိုင်းမှာအခုကောင်းမှုတွေလုပ်တယ်သူတို့ကိုယ်တိုင်ကလည်းဒီတက်ရှိတင်ရှားရှိခဲ့တဲ့မှာကောင်းတာတွေလုပ်ခဲ့တဲ့အတွက်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့အကြောင်းဖြစ်မှာဟုတ်ပါတယ်ယံပန္တိယံပန္တိသန္တာရသန္တာရဘုဒ္ဓဒုက္ခတောဘုဒ္ဓဒုက္ခတောသောတနာဒါယသောတနာဒါယနိဗ္ဗာန်တနိဗ္ဗာန်တသစ္စိကရဏဒါယသစ္စိကရဏဒါယဣမံဣမံဘောတဘောတဝါတိကဝါတိကသီဝရံသီဝရံသပရိဝရံသပရိဝရံအာယတမန္တတအာယတမန္တတဣမံဣမံရှင်ဘုရားရှင်ဘုရားဝိရောဓုဝိရောဓုဣတာပြုပေါင်းဣတာပြုပေါင်းသန္တာဝဆင်းရမသန္တာဝဆင်းရမဘုမြောက်ပါရခြင်းဘုမြောက်ပါရခြင်းယူဟာ၎င်းယူဟာ၎င်းဤစေတရံဤစေတရံဤယမန္တိဤယမန္တိနတ်နိဗ္ဗာန်ကိုနတ်နိဗ္ဗာန်ကိုဉာဏ်ပုံညာဖြင့်ဉာဏ်ပုံညာဖြင့်ဉာဏ်မောပြုပါရခြင်းဉာဏ်မောပြုပါရခြင်းယူဟာ၎င်းယူဟာ၎င်းဤဝါစုဤဝါစုငန်းတော်မြတ်ကိုငန်းတော်မြတ်ကိုအချမ်းရဖြစ်သောချမ်းရဖြစ်သောဘဝကံမဘဝကံမထို့တို့နှင့်တကားထို့တို့နှင့်တကားဘုကဲဖြစ်သောဘုကဲဖြစ်သောခန္ဓာတဏိဌာကဝါတိတို့ဘဝတိဘုရားသွားတော်ဘုရားသွားတော်တာဂိုင်းဝင်နန္ဒာဂိုင်းဝင်သူချင်းသူချင်းဘာကင်းကြီးဥပ္ပိုလ်ဟိဘာကင်းကြီးဥပ္ပိုလ်ဟိမိခင်ကြီးမိခင်ကြီးဘုမဘောဘုမသူကြီးဖြစ်သူသူကြီးဖြစ်သူဆိုင်လင်းအောင်တို့ကဆိုင်ရာဘုရားကြီးသူ၍ကြီးသူ၍ဘုရားဆက်ကပိုင်ဗျာဘုရားဆက်ကပိုင်ဗျာဒီကောင်းမှုကံတိဒီကောင်းမှုကံတိဒီဘနှစ်ဘဒီဘနှစ်ဘကိုကြီးတို့ထံသို့ကိုကြီးတို့ထံသို့ကြည်ရရရှိကြည်ရရရှိသာနေပါတိတည်းသာသာနေပါတိရှင်မယရှင်မယဒီတင်ငါတို့မြတ်ကိုဒီတင်ငါတို့မြတ်ကိုခံ၍အလူကာ၍သာသနာပြုတော်မူပါဗျာသာသနာပြုတော်မူပါဗျာနန္ဒဂိုင်းဝေဘာကင်ကြီးဘာကင်ကြီးဥပ္ပဝေမိကင်ကြီးမိကင်ကြီးဘုမနိဘုမနိဖြစ်ဖြစ်သူကိုကြီးဖြစ်သူဆိုင်လင်းအောင်လို့အားဆိုင်လင်းအောင်လို့အားကျောင်းကျောင်းတို့နဲ့တကွဆိုင်လင်းအောင်လို့နဲ့တကွအားလုံးအားလုံးအားလုံးကြသမျှကြားကြသမျှအမျှအမျှအမြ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 ယူတော်မူကြပါကုန်လုံးယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုဘာကင်ကြီးဘုရေဘာကင်ကြီးဘုရေဒီနေ့တော်ဘုမာဘုကြီးဘုကြီးကျန်တဲ့အောင်နေတော်ဘုရားအားလုံးကြားကြသမျှအမြအမြအမြယူတော်မူကြပါကုန်လုံးအမြအမြအမြလူတော်မူကြပါကုန်လောသာဓုသာဓုသာဓုရှင်သေးလေးကအခု9လပိုင်း2ရက်မှဂျူးလိုက်ပါဝေးတော့မယ်ဘုကနလာပိုင်းနဲ့စကွန်ဆိုတော့ကလေးလေးကျမှာလေလူကြီးလေးကျမှာပါတယ်ဒီလေးကဟိုစစ်သေးတာကြီးပါလေလုံးတဲ့ခါမှာတိပြီးသွားလားတိတာပေါ့သူနှလုံးခုန်တော့အရန်ကောင်းတယ်တဲ့နောက်တော့အထဲထဲမှာရှိတဲ့ရေမွှားအချင်းလေးရေအချင်းလေးဟိုအချင်းတွေရောအကုန်ကောင်းတယ်တဲ့ဟုတ်ကဲ့ပါပါလေးယောက်ျားလေးယောက်ျားလေးသူလိုချင်တာလေယောက်ျားလေးလိုချင်တာကလေးပင်နေနဲ့ရောဘယ်လိုမျိုးဘယ်လောက်တောင်ရှင်ရှင်ကုန်စိတ်လို့ကြားနေလဲဒီလိုရှားတော့ဘယ်ကနေဘယ်လိုစလို့ရမှန်းတော့ဒါဘယ်လိုထိန်းရမလဲကိုကိုလည်းတခါမှမထိန်းအဲ့လိုလဲကလေးဆိုလည်းမထိန်းဘူးတော့ဘယ်လိုလေးထားတာမလဲမသိဘူးဆိုတော့လဲလဲရတာပေါ့ကြောက်လဲကြောက်တယ်မကိုဘယ်လိုကြောက်တာလဲအဖေကတော့တက်ခွာစီမှာဆိုလို့လားအဖေကိုဝိုင်းပြီးအနိုင်ကျင့်ရမှာကျင့်ပါလေသားမွေးမှာနှစ်ယောက်ကျင့်မှာဒီ
ကြတာအဲ့လိုတာဥကိုကိုကိုနှစ်ယောက်လုံးရဲ့တကယ်ဆက်မသုံးဆိုတဲ့ဒီရင်ပြေးရည်ရောက်လာတယ်မှာဆိုကိုအတွေ့အကြုံကလည်းဘာမှမရှိဘူးနောက်လည်းလေးနှစ်ယောက်သလိုမလုပ်တဲ့မကင်တဲ့နဲ့အဲ့လိုဒီဆက်ဆက်ရတဲ့ဒီလိုဆိုင်နေရတာဟုတ်အဲ့မလို့ဒီလာတော့လာတော့ကလေးအသုံးဆောင်ပစ္စည်းကြိုးဝယ်တော့မယ်ဝယ်ရတော့တလားလေနောက်ကျရင်သူမသွားနိုင်မှာဆိုလို့အကြိုင်ကျွန်တော်ဝယ်ရအစင်မဝယ်ကန်ဒီလေ OG ကလှုပ်လှုပ်ရှားရှားမနေနဲ့အဲ့တော့အိမ်မော်အတက်စင်းနေမလုံးနဲ့အဲ့လိုမှားထားတာအောင်အဲ့ဆိုလိုအပ်တာလေးတွေဝယ်ပြီးတော့ညိနေမှရတော့ဟင်တော့မှာအဲ့တော့အခုဒီအလုပ်တွေပါတွေရောအခုတော့ခဏဟိုပြရတော့မှာပေါ့ပြီးတော့နည်းနည်းမူးတော့တော့ပေါ့ဟင်လေဒီပါဒီကလေးကြောင်းနေရဲ့စိတ်သားစိတ်ချုံမွေးဒီပါဟဲ့ရဲ့ဤစိတ်ချုံမွေးဆိုတဲ့ဟာလေးကတော့ရောင်းမှာမွေးလဲရောင်းမှာပဲသူကဒီမလေးအကျော်စရာကြီးရှိတယ်အကျော်စရာကြီးရှိတော့ဝယ်တဲ့သူကသူကလေးတယောက်နဲ့နေလေသူကအကျော်ပြီးတော့ကျွန်တော်အော်ဒါရှင်းရင်ဒလီအပ်လိုက်တယ်ဒီကသူကအရန်ခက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 ်ပင်မနဲ့အလုပ်လည်းမဟုတ်ပါဘူးဟိုကိုအော်ဒါလေးလာတဲ့အခါကျရင်ကြော်ပေးလိုက်တယ်အဲအဲ့လိုပြီးပို့ပေးလိုက်တယ်နိုင်ငံသားတွေပါတယ်ဆိုလည်းအဲ့လိုပေါ့ဘလို့အော်ဒါအမြဲတမ်းနေ့တိုင်းရက်ဆက်ကြီးတော့ဟိုအော်ဒါရှိတာတော့မဟုတ်ပါဘူးအဲ့လိုပေါ့နှစ်ရက်ကြာတစ်ခါအဲ့လိုမျိုးတစ်ဖွဲ့ဖွဲ့လေးနဲ့သူ့ဟာသူဝင်နေတာပေါ့ဟုတ်ချစ်တဲ့သူတွေအားပေးတာပေါ့ဟုတ်ဒီကကိုယ်တိုင်ရောအဲ့ဒီဒီတောင်းလေးတော့ဘယ်လောက်တာအင်းဆုံးဖြစ်လို့တိုင်းနေလဲကိုယ်လည်းဒါတောင်းလေးပြင်နေတယ်ဟုတ်စိတ်ကတော့လှုပ်ရှားတယ်သူ့ဟိုအဲ့လိုဘိုက်ကိုစမ်းလိုက်တဲ့အချိန်မှာသူ့နှလုံးခုန်တယ်လေးကြားကြတယ်လေဝမ်းသာဝမ်းနဲ့အဲ့လိုမျက်ရည်လေးကျပြီးတော့ဟုတ်လေအထဲမှာငါဘိုက်ထဲမှာအသက်ရှင်နေတဲ့ကလေးလေးရှိနေပါလားဗောငါသားလေးဗောဆိုစိတ်နဲ့ဟိုကိုကိုရိုင်းကလည်းဟိုတငယ်နာသိမ့်မစင်ကလေးပဲလေအဲ့ဒါကလေးဟာရာပြီဆိုသူကပြောဟဲ့တယ်ဟိုကလေးရတဲ့ကလေးမွေးတော့မယ်ငါကလေးနှစ်ယောက်တိုင်ရတော့မယ်သူကကောင်းရတာကြီးကလူကကလေးသိမ့်ကြီးကလေးတန်လေးနဲ့တခါရရင်အိမ်မှာအငယ်ဆုံးဆိုတော့ကိုကအဖေမေပေါ့အကိုပေါ့အများအန်းဆွဲစိုးနေကြလေနှွက်စိုးစိုးနေကြဆိုအချင်းကပါနေအဲဒီကိုကလေးလေးရလာတဲ့ချိန်မှာဟိုမိဘဆိုရယ်စိတ်နဲ့လေဟိုဝမ်းသာပီတီဖြစ်ရတာတော့အမှန်ပဲအများလည်းရင်ခုန်တယ်မမဒီကလေးလေးကလက်ကြီးကောင်းတယ်ဟုတ်တယ်အကျိုးပေးတယ်ကလေးရောက်လာမှာလူချင်းတယ်ဆိုလဲလှူရတာပဲအလိုလိုဘယ်ကနေဘလို့ဖြစ်ပြီးတော့ရောက်လာမှမသိအဲ့လိုပတ်စံနေဝင်လာလူဖြစ်တယ်နောက်ပြင်ဟိုခြံလေးရောင်းခြင်းနဲ့ဆိုလဲအတားလေးရဲ့အမေနောက်ထပ်ဟိုဟာလေးဟိုဟာဖြစ်ခြင်းနဲ့ဆိုကလေးကိုပြောလိုက်လို့ရှိရင်အာခြံရောင်းထွက်သွားပြန်အောင်အဲ့လိုမျိုးလေးတွေအဆင်ပြေတာပေါ့နော်တဖြည်းဖြည်းပေါ့သူ့ဟာလေးနဲ့ဆိုကလေးဟုတ်လားဟုတ်တယ်တကယ်ပြောတာအဲ့ကလေးလေးအကျိုးပေးတာတော့အရန်အံ့ဩဖို့ကောင်းတယ်ဟုတ်တယ်ဒီဘာလို့ဆိုလဲကြားဘူးမှာပေါ့အဲ့လိုစားသမီးတွေအကျိုးမီးတယ်ပေါ့ဟုတ်တယ်ဟုတ်တယ်ဒါကကိုယ်တိုင်ကိုယ်တိုင်လက်တွေ့တွေ့ရတာပဲအဲ့သူများတွေပြောပြောနေဟဲ့ဖြစ်နိုင်မှမလားပေါ့အဲ့ကိုဖိုက်တယ်ရှိတော့မှဖိုက်တယ်မှစစိမ့်ဆိုပြီးရှိကြတယ်အဲ့လိုမျိုးအနှောက်ရှက်တို့ဘာတို့မခံစားရဘူးတီတီမာမာကြီးလည်းမခံစားအဲ့ဟိုကိုပဇွန်တို့သွားစားလိုက်တာလေပဇွန်တို့လေမြင့်ကျော်ရဲသွားစားလို့ကြိုက်တာလက်ကြိုက်တာအဲ့တခုပဲခံစားစန္ဒကြီးမဘာမှမခံစားအောင်နောက်ပြီးတော့အဲ့လိုမျိုးလေးလေခက်ခဲရတယ်ဆိုတာလည်းမရှိဘူးပေါ့ဒီကလေးကိုကိုဝင်လွယ်တာအကုန်လုံးအဆင်ပြေရသူ့ဆိုလူတိုင်းကအမှကိုဝင်သာလွယ်တာပေါ်ပါလို့တဲ့သူကလစ်ခနဲ့လစ်ခနဲ့ထားတာလို့အဲ့လိုလေးကပေါ်ပါနေသူများမြင်မှာဘာပေါ်ဒီဒီများနေလို့လုံးကြီးကြာပေါ့အဲ့လုံးကြီးတဲ့ဥစ္စာတခုရှိမှာပေါ့အဲ့လိုအိုကေတော့အမေတော့မဟုတ်အဲ့လိုမျိုးရှိတာပေါ့၃ယောက်ထဲ၁ယောက်ယောက်ကတော့ဝင်နေပြီအဲ့လိုနော်မမြင်ရတဲ့ဥစ္စာတွေလေဟုတ်တယ်ဟုတ်တယ်မနာတော့သူချက်သိနေပါတယ်သူလည်းမသိဘူးဖြစ်တော့ဘာသူလည်းတော့မသိဘူးဝင်တော့ဝင်စားတယ်သူမွေးလာတော့မှသူတို့အချင်းစီရိုက်လေးတွေပြမှာပေါ့မဖေလားမေလားအကူလားဆိုရှိတာပေါ့ဟုတ်ကဲ့ဒါဆောကျော်ကြီးကနေဒါသူရက်လေသူလာပိုင်းလေးပဲလို့တော့တာနော်ဟုတ်တယ်ဟုတ်တယ်ပဲလို့တော့တာဆိုတော့ဒီလိုမျိုးဒီလိုလေးဒီလောကရဲ့ရောက်လာဖို့ဟိုပေါ့နော်ဒီမှာလည်းကျမ်းမာဖို့အတွက်ဆိုတော့ဒီဘာလို့ဘာကြီးလောက်ချစ်လဲအဲ့လိုပေါ့အဓိကတော့သိဝါနဲ့ပတ်သက်ပြီးတော့လောက်တာလည်းရှိလို့တစ်ခါကလည်းဒီကိုယုံကြည်ရကိုယ်ဝယ်ရပါလေဒီစားလေးဘာကြီးလောက်ချစ်လဲအဲ့ဒါတော့နေ့တိုင်းအခုဝါရင်းဆိုတော့ဝါရင်း3လပရိစိတ်မယ်အဲ့ဒါတော့မပြတ်စိတ်မယ်နောက်ပြီးပထန်းလည်းအမြဲတမ်းနေ့တိုင်းညွတ်တယ်ဓမြနေအောင်အဲ့ဒါကတော့
ညမိုးချုပ်ပြီးဟိုက7နာရီလောက်9နာရီလောက်ဆိုရင်အမြဲတမ်းပထန်းရွတ်တယ်အရင်ဆုံးပထန်းရွတ်ပြီးရင်ပရိစိတ်တယ်ကိုနုံဝင်ကိုနုံဝင်ပရိစိတ်တယ်ပေါ့နော်အဲ့ဒါကိုအဋိဌာန်နဲ့စိတ်တယ်အဲစိတ်ပြီးလို့ရှိရင်အမြတမ်းဝေးချီနူးရတယ်အဲသူကဖယားမလေးတွေပြီးရင်ကလေးတို့ကဟိုကအင်္ဂုလိမာလာတုတ်ပြီးအင်္ဂုလိမာလာတုတ်သူကရွတ်နေလို့မရတော့ဖုန်းထဲကဖွင့်ပြီးဟိုကနောက်ကလိုက်ရွတ်ပေါ့အဲအဲ့လိုလေညတိုင်းလိုက်လို့လောက်ပြီးဝေးသူရွတ်ရမှာလေကလေးချောချူမူနေတယ်ကြတော့ငါဆော့ငါဟောကြားခဲ့တဲ့ဒီတို့ရတကယ်ဟုတ်တယ်တကယ်ဆွမ်းထက်ဟုတ်တရားလေးဟိုတရားလေးဟုတ်ကျင်ရတာဟုတ်ဟုတ်ကဲ့ဝေးလိုက်ရောဘယ်လိုမျိုးလေးအဲ့လိုပေါ့ဟိုတားလေးကတော့တိနေပြီပေါ့နော်ဟိုနေရလဲမြန်မာတို့ဒါနှစ်ရက်လေးလို့ဒါဟုတ်တယ်ပို့လာမှာအဲဝေးလာခဲ့တဲ့အခါမှာဘယ်လိုမျိုးအဲ့လိုဒီဒီကမွန်ကြီးပါကြီးကြောက်ဘယ်လိုမျိုးဆင်းလာတာလဲဘယ်လိုလေးပြီးကြရင်ကောင်းမလဲပေါ့ရွေးပြီးဝိုင်းသူအဲသူ့ကိုပြောထားတယ်ဗီဘာဗီဘာဗီဘာဟိန်သူကအာကာဆိုအဲဆိုဗီဘာအာကာဟိန်ဗီဘာအာကာဟိန်အဲ့ဒါတခုနောက်တစ်ခုကဘိုဗီဘာဟိန်အဲ့ဒါကြောင့်အဖေနဲ့အမေနဲ့နာမည်ပါလေအဖေကဘိုဟိန်အမေကလည်းဘိုမဆိုတော့ဘိုဗီဘာဟိန်အဲ့နှစ်ခုကတော့ဘယ်ဟာဖြစ်မလဲမသိဘူးပြီးတော့သူနိနန်လေးနဲ့ကြိုက်မယ်နိနန်လေးနဲ့ကြိုက်မယ်ဟာလေးပေါ့အဲ့ဒါစဉ်းစားရတာပြိတ္တိလေးဒါဒီပါ့ကိုအဲ့လိုပေါ့နော်သူအခုဒါအမှုပညာတခြင်းတွေမစိုးရတဲ့ကာလမှာလည်းတစ်ဖက်ကဒီလိုမျိုးအဲဟိုပေါ့ဒီဝိုင်းလေးကိုတနင်္ဂနွေပိုင်းလေးဟုတ်တယ်ဒီဝိုင်းလေးကိုရောင်းဖြစ်တယ်အဲအဲ့ဒါကမှလည်းအားပေးကြတယ်ပေါ့ဒါပြီးကြတော့ဘာမှတော့မထူလိုင်းလွှင့်ပြီးတခြင်းဆိုပြီးရောင်းလာတာသူတို့ကဘာဆိုခိုင်းလဲဆိုကိုကြီးချုပ်ကိုကြီးချုပ်အဲဆိုအဲ့လိုက်ကြီးလွှင့်ပြီးကိုကြီးချုပ်ဆိုပြရတယ်ကို့မှာဗိုက်ကြီးတယ်အဲဟဲ့တဲ့ထဲထဲမှာလိုက်ကြည့်တဲ့လူချင်းကဆိုခိုင်းရင်လည်းဝယ်ရမယ်တဲ့နှစ်ဘူးသုံးသူကလည်းဆိုတပုတ်ဆိုရင်လင်းငါဘူးဝယ်ရမယ်ခိုင်းကိုပို့အောင်မကျော်အောင်အဲ့လိုမျိုးအဲ့လိုမျိုးဆိုတော့သူ့အလေးနဲ့သူတခွဲခွဲတော့ဝင်နေတာပဲအဲ့လိုမျိုးလေချစ်တော့လေသူတို့အားပေးကြတာပေါ့ဟုတ်နေရောအဲ့လိုတသိန်းဘူးတသိန်းကျော်ဘူး live လွှင့်ပြီးရင်ဟွာလောက်ရောင်းရတယ်9သိန်း10 9သိန်း10သိန်းလောက် live လွှင့်ပြီးနောက်ပိုင်းပေါ့နော်အဲ့လောက်စစိုက်ရောဒါကသူကဒါဖက်တန်းရတဲ့ဒါဖက်တန်းလာခဲ့တဲ့တော်တော်ဘူပေါ့နော်ဒီပါစစ်စာချင်းအဲ့လိုဖြစ်ကလေးကဒီချာလေးကိုလောက်ကန်ပြီးတော့ဆိုတော့လေဒါအခုလက်ရှိချိန်မှာရောဒါဘီပါဟင်းရဲ့ကျွန်တော်ကွာကဆိုအနေနဲ့စက်မှန်းရတဲ့ဘွားကိုဘယ်လိုမြင်ပြီးတော့ question ကြီးနေမိလားပေါ့ပြောပါတယ်ကျွန်တော်ဒီနေ့တောင်ချက်တက်လာပြီပြောပါကျွန်တော်တိတ်မပြောတဲ့သဘောလားပါလဲမဟုတ်ပါဘူးပြောတယ်လို့ပြောတယ်ပြောတယ်ဗျသူကနေရတာကွာကိုအရင်တော့မှသူကရုပ်တည်သူကလုံးဝအတီတလိုင်းသူကဟိုအိမ်မာတော်မှလေးလုံးကွဲအောင်မပြောဘူးတဲ့သူ့အမေရတော်မှအံ့ဩတယ်အရောက်ခမသွားတော့ပြောပြအိမ်မာဆိုလေးလုံးကွဲအောင်မပြောတဲ့အာကာတဲ့သူနဲ့ကြမှာတဲ့ဟာသားတွေလည်းပြောတယ်တဲ့တိဒါဟာနဲ့ရည်နေတာတဲ့မလီတဲ့ငါသားစကားတွေပါတယ်ပြောလို့တဲ့အဲ့လိုမျိုးအင်္ဂလိပ်ဘာသာပြောတဲ့အစားဟိုပါလေဂျင်းမိမ့်ပါဆုံးပါအခုဘိုက်ကတိုက်တယ်အချင်းလေးကြီးခလဲမွဲပြီးမှဆုံးမယ်လေသူကိုယ်တိုင်တယောက်ဆောင်မယ်သူကိုယ်တိုင်ဆုံးမယ်ဟာသူ့ရဲ့ဂျင်းတွင်းပြေလေအဲ့ဒါငါရောက်ခမဟိုငါရောက်ခဲ့ဒီကငါအတွက်ရေးတာအခုငါအကုန်ဆေးကြောတယ်အဝတ်တွေလည်းသူပဲရှော်ဟိုပကံတွေလည်းသူပဲဆေးချက်ပြုတ်တော့လည်းသူပဲသေးဝယ်တော့လဲသူပဲဆိုတော့အဲ့ဒါငါ့အတွက်မြန်ရေးခဲ့တာလားမသိဘူးအဲ့ဒီအမတ်ရီယာကိုသူဝှီးတယ်ဗျာအော်အဲ့အမလို့အဲ့အမတ်ရီယာဒီကတော့ဒီမောင်နေကိုချစ်ခင်အားပေးကြတဲ့ဒါဒီဘောက်အကြောင်းပြုပြီးတော့ကွာကောက်လည်းတော်တော်လေးအဲလူသိကြအခုဆိုကိုနဲ့တွဲသွားလို့ရှိရင်သူ့ကိုမြင်ပြီးတော့ပေါ်ပြီးမှမိကြဟာဟိုမှာနှာခမ်းမွေးနေတယ်ဘီဘိုင်းယောက်ျားဘီဘိုင်းယောက်ျားလည်းဆိုပြီးတော့မှကို့ကိုလိုက်ကြကို့ကိုတွေ့တော့မှဟဲ့တဲ့အမတဲ့အမယောက်ျားကိုတွေ့တော့မှတဲ့တိကြတဲ့ဘီဘိုင်းယောက်ျားဆိုပေမဲ့သူကဆယ်လီပြစ်တာဒီဘာလို့ဒီကနေ့အမတ်ပြတ်ကလေးပါလားဆယ်လီပြစ်ခဲ့ရင်အခုလို့ဒီလူတန်းရတဲ့အတွက်လည်းအရန်အတိုင်းမသိလဲဝန်သာပီတိဖြစ်မိတယ်အဲ့ဒီအလူပုံမှာလဲဒီဘောက်ချစ်တဲ့ပြိသက်တွေကလဲဟိုတာရုနုမောရနာခေါ်ဆိုပြီးတော့ဟိုမေတ္တာပွားများနိုင်မယ်လို့လဲထင်ပါတယ်ဝန်သာနေလိမ့်မယ်လို့လဲထင်ပါတယ်ဒီလိုတို့လဲရောက်တဲ့ဘုံဘွားနေပြီးတော့ဝန်သာနေမှာပါတာရုကော
လို့ပျော်ပျော်နေမှာပါသူတို့သမီးလေးအဲ့တော့အရန်ဟိုကိုလှူကျင်တာလေးလဲလှူလိုက်ရတယ်ဟိုမိဘအတွက်လည်းအမြဲမပြတ်လှုပ်ရတဲ့အတွက်ကြောင့်လည်းအတိုင်းမသိဝမ်းသာပါတယ်လို့နောက်ထပ်လည်းသေးတဲ့အထိဒီပါလှူသွားမှာပါအဖေတို့အတွက်ကတော့အမြဲတမ်းမမေ့ပါဘူးလို့တက်လုံးတရက်မှမမေ့ပါဘူးဟုတ်ပါဘူးဘာပြစ်ဆက်ပြတ်ပြောင်းကျွန်တော်လည်းသူအကုန်လုံးခက်ခဲဖြစ်နေတဲ့ဂျာတွေကနေကျွန်တော်တို့ဒါလေးကိုမရမကလူပြစ်တော့ပြရတယ်ကျွန်တော်အများကြီးဝမ်းသာရတယ်နောက်လည်းကျွန်တော်တို့လှူသွားဖို့လည်းရှိရဒီနိုင်တဲ့လောက်ဘူးလို့ဟိုကအစအစရရအောင်မှဟိုကနိုးစီတပူးတောင်မှ900တန်းနေဟိုနေတော့1900ဖြစ်နေလို့လမ်းအောင်လန့်သွားတယ်ဘလို့ဖြစ်တာလို့ကျွန်တော်ဝယ်ထားတာဟို5နှစ်တုန်းကဝယ်ဘူးတာအခုလုံးကနှစ်ဆ3ဆကြီးပြည့်ကုန်တာလေစီဆိုလဲစီဆန်ဆိုလဲဆန်ဟုတ်တယ်အခုကတော်တော်လေးရုံးကန်နေရလေလူတိုင်းရဲ့ဘဝတွေကအဲ့ကြားထဲမှာကိုနော်ဘီပိုင်းရဲ့အီစင်းချုံမွေးလေးလေအားပေးကြပါအောင်ဆက်ပြီးတော့အားပေးကြပါအောင်ဒါတချင်းပြန်ဆိုရင်လည်းအားပေးပါအောင်လို့သူတို့တွေလည်းအလူရှင်နေရာမှာပါပါတယ်ဒီပါကလေးပြိတ်ပါဒီဝိုင်းလေဒီရင်ကိုရတော့ဆက်ရောက်နေပါပဲတခြင်းလဲဆုံးပါကျွန်တော်ရှိပါတယ်သူ့ကိုခလေးနဲ့လွတ်ပေးထားပါခလေးထိရမှာပါကြာကြာလဲမိုးလေးခလေးထိပြီးကျွန်တော်ပြေးကြုံမယ်လေဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ပါအားလုံးစိတ်ချမ်းသာနေကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေကြည့်ရအောင်ဒီလိုဖြစ်နေတာကြည့်ရတယ်နားကြည့်ပါ